မြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးအမေရိကန်တရုတ်နဲ့အာဆီယံနိုင်ငံသားဝင်ကြီးတွေတွေ့ဆုံဆွေးနွေးနိုင်ဖို့အတွက်အာဆီယံဘက်ကညှိနှိုင်းပင်ဆင်နေတယ်လို့သိရပါတယ်။တရုတ်နဲ့အာဆီယံနိုင်ငံသားဝင်ကြီးတွေအစည်းအဝေးကမကြာခင်ဖြစ်လာနိုင်တယ်လို့အာဆီယံသတင်းရင်းမြစ်တဦးကနီကေးသတင်းဌာနကိုပြောဆိုထားပါတယ်။အဲဒီအာဆီယံနဲ့အမေရိကန်အစည်းအဝေးကိုမြန်မာဘက်ကတမရော်ကိုစလေကိုဖိတ်သိမ်းမဖိတ်သိမ်းအပါအဝင်အခြားကိစ္စတွေကိုညှိနှိုင်းမှုတွေပြုလုပ်နေစေဖြစ်တယ်လို့သိရပါတယ်။မြန်မာရေးကိစ္စအတွက်အာဆီယံထိပ်သီးခေါင်းဆောင်တွေဟာဧပြီလ24ရက်နေ့ကဂျာကာတာမှာတွဲဆောင်ဆွေးနွေးခဲ့ကြပြီးနောက်မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့မြန်မာနိုင်ငံကညှိနှိုင်းဆွေးနွေးမှုတွေမှာအာဆီယံအတူကိုယ်စားလှယ်ကချောင်းဝင်ဆက်ဆက်ပေးဖို့မြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားရေးအကူအညီတွေပေးဖို့အပါအဝင်ဘုံချက်၅ချက်ကိုသဘောတူခဲ့ကြပါတယ်။ ASEAN Regional Forum မှာတရုတ်အမေရိကန်ကိုယ်စားလှယ်တွေနဲ့ ASEAN နိုင်ငံသားဝင်ကြီးတွေတွဲဆောင်မှုကိုရေယာတီတိုင်းပုံမှန်ပြုလုပ်လို့ရှိပြီးဒီနေ့မှာစောင်းပြုလုပ်ဖို့ ASEAN ကဆုံးဖြတ်ထားပါတယ်။မြန်မာနိုင်ငံအတွက်ခံအမဲ ASEAN အထူးကိုယ်စားလှယ်နေရာအတွက်လက်ရှိ ASEAN အလှည့်ကျဥက္ကဋ္ဌဖြစ်တဲ့ Brunei နိုင်ငံက Indonesia နိုင်ငံသားဝင်ကြီးဟောင်း Hassan Wirasuta ကိုအဆုံးပြုဖို့စာထားတယ်လို့သတင်းထွက်ထားပါတယ်။အမေရိကန်နိုင်ငံသားဝင်ကြီးဌာနရဲ့ပြောခွင့်ရပုဂ္ဂိုလ် Nat Bright ကမြမအရေးကိုငြိမ်းချမ်းစွာဖြည့်ရှင်းနိုင်ဖို့အာဆီယံရဲ့ကြိုးပမ်းချက်တွေကိုအတိအမှတ်ပြုကြိုဆိုတယ်လို့ပြောဆိုထားပြီးတရုတ်ကတော့အာဆီယံထိပ်သီးအစည်းအဝေးပြီးခဲ့တဲ့ကအတော်လေးတိတ်ဆိတ်နေပါတယ်။မြန်မာအရေးအာဆီယံဘုံသဘောတူညီချက်တွေအတိုင်းလက်တွေ့အကောင့်တွေပေါ်ဆောင်ရွက်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကလည်းတိုက်တွန်းထားပါတယ်။ဧပြီ24ရက်နေ့ကအာဆီယံခေါင်းဆောင်များအစည်းအဝေးနဲ့ပတ်သက်တဲ့သဘောထားသုံးသပ်ချက်တွေကိုတင်ပြဖို့ဧပြီ30ရက်နေ့မှာလုံခြုံရေးကောင်စီအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ BNN နိုင်ငံကအစည်းအဝေးခေါ်ယူရမှတိုက်တွန်းလိုက်တာဖြစ်ပါတယ်။မေလရဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဥက္ကဋ္ဌကတရုတ်နိုင်ငံအလှည့်ဖြစ်ပါတယ်။